အားလုံးမင်္ဂလာပါခင်ဗျာကျွန်တော်တို့မျိုးရင်းစံဖြစ်ပါတယ် The Discipline Trader Page ရဲ့ပင်လယ်မျှဝေသူဖြစ်သလို Project X Training Team ရဲ့ Founder level ဖြစ်ပါတယ်အခုဆိုရင်ကျွန်တော်တို့ဒါကတ်ရက်ပဲပေါ့နော်အဲဒါအရင်ရက်တွေတုန်းကကျွန်တော်ကဒီ Education ကိုတည်တည်ချမ်းချမ်းလေး Sharing လုပ်ချင်တာမို့လို့ပေါ့နော်လစ်စတာကိုကျွန်တော်ဒီနေ့မှတင်လိုက်တယ်ဒါပေမဲ့ကျွန်တော်တို့မနှက်ဖြန်ပါဆိုရင်ကျွန်တော်တို့ဒါက Binance ရဲ့ 55 ခုမြောက် Launch ဖူးကလည်းဇက်တိုက်ကတ်ရက်လာတာဖြစ်တဲ့အတွက်ကြောင့်မို့လို့ကျွန်တော်တခါတည်းပဲဒီကောင်းလေးကို Sharing လုပ်ပေးလိုက်တာဖြစ်တယ်ကျွန်တော်ကတော့အဓိကကဘာလဲဆိုတဲ့အခါကျတော့ blockchain technology ရဲ့ web 3 ပေါ့နော်အဓိကအားဖြင့်ကျွန်တော်ယူသွားတာခုနောက်ပိုင်းမှာဆိုရင်ဒီ web 3 ပေါ့ဘာလို့ web 3 ကကျွန်တော်တို့တကယ်ကိုအနာဂတ်မှာလာတော့မယ် future technology ပေါ့နော် AI ပါလာမယ် blockchain ကနေတစ်ဆင့်ပေါ့နော်ဒီ AI နေပါလာမယ် oracle တွေပါလာမယ် အများကြီးပေါ့နော်အဲဒီ defi လို့ခေါ်ရကျွန်တော်တို့ decentralized finance တွေ dapps လို့ခေါ်ရနော် decentralized application တွေအများကြီးပါလာတော့မယ်ဒီ web 3 technology ကိုကဘာကြီးက changing လုပ်နေတဲ့အချိန်မှာကျွန်တော်တို့အနေနဲ့အဓိကကတော့ပေါ့နော်ကျွန်တော်ရဲ့ယူရချက်ကကျွန်တော်တို့အနေနဲ့ကဒါကြီးကိုခင်နောက်ကြပြီးတော့မျက်ခြေပြတ်ပြီးတော့မကြံခဲအောင်လို့ကျွန်တော်တို့အတူတူလေ့လာဖို့ဆိုရယ်ယူရချက်ပဲဖြစ်တယ်နောက်ပြီးသွားတဲ့အခါကျတော့ကျွန်တော်တို့ဒီ blockchain ပေါ့နော်ဒီ crypto တွေအရဆိုရင်စတော့နဲ့အမျိုးအစားတူတဲ့အတွက်ကြောင့်လို့ကျွန်တော်တို့ကက်တဂိုရီခွဲတာတို့နောက်ပြီးသွားတဲ့အခါမှာသူ့ရဲ့ဒီ underlying fundamental လေ့လာတာတို့ဒါတွေကိုအဓိကကျွန်တော်အနေနဲ့ကတော့ support လုပ်ပေးချင်တာဒါမှသာလျှင် trader investor တွေအနေနဲ့ကကို trader ကို invest လုပ်တဲ့ token အားဆိုရင်ဘလို့အမျိုးအစားလဲဆိုတာကိုသူကသိပြီးတော့ကျွန်တော်တို့ကဒါကပို့ပြီးတော့မှန်ကန်တဲ့ decision ကြီးချနိုင်မှာလို့ကျွန်တော်ကတော့ယုံကြည်ထားတယ်ပေါ့နော် okay အဲ့တော့အရင်ဆုံးတော့ကျွန်တော်တို့ project အကြောင်းကိုအရင်ကြည့်ကြည့်လိုက်အောင်နော်အဲ့တော့ကျွန်တော်တို့ထုံးစံအတိုင်းပဲ no binance ရဲ့ launch ဖူး တွေ ရဲ့ ထုံးစံအတိုင်းပဲဒီ 55 ခုမြောက် io net ပေါ့နော် ကျွန်တော်တို့ io လို့ခေါ်ကြတယ် io.net ကဆိုရင် သူက decentralized ai computing နဲ့ cloud platform ပေါ့နော် ပြီးရင်ကျွန်တော်အကျေရှင်းပြမယ် အဲ့ဒီကောင်က ထုံးစံအတိုင်းပဲ ကျွန်တော်တို့ ဒီ launch ဖူး မှာ ပါဝင်ဖို့အတွက်ဆိုရင် ကျွန်တော်တို့က bnb pool ဆိုတာရဲ့ ftusd pool ရဲ့ဆိုပြီးတော့ pool နှစ်ခုရှိတယ် bnb pool ကတော့ ရှင်း တယ် ကျွန်တော်တို့ အားလုံးပေါင်း သူက allocation ကိုဘယ်လောက် ပေးထားလဲ ဆိုတော့ 85% ကို ပေးထားတယ် အားလုံးပေါင်း 17 million io ပေါ့နော် dollar io ကို သူ ပေးမှာ ftusd ကတော့ 3 million ဆိုတော့ ဒါ 15% ကို သူ ဒီမှာ sharing လုပ်ပေးထားတယ် ပေါ့နော် farming period ကတော့ ကျွန်တော်တို့ 4 ရက် ကြာမြင့်မှာဖြစ်တယ် layer farm လောက်ကြာမှာဖြစ်တယ်ပေါ့နော်အဲ့တော့နောက်ပိုင်းမှာတော့ကျွန်တော်တို့ကတခုဘာတော့ရှိလဲဆိုတဲ့အခါကျတော့ BNB pool ကကြာတော့ကျွန်တော်တို့တခုရှိတာကကျွန်တော်တို့ဒီ mega drop လို့မျိုး score နဲ့သွားတဲ့ကောင်းနေပေါ့နော်အဲ့မှာလဲကျွန်တော်တခါလေးပြောရရင် mega drop နဲ့ launch pool ဒီမတူပါဘူး mega drop ကကြာတော့ score နဲ့ သွားပြီးတော့မှကျွန်တော်တို့ quest တွေကိုလုံနိုင်နေဆို complete ဖြစ်သွားတယ်ဆိုသူ ice school နဲ့ကျွန်တော်တို့ပေးတာ launch pool ကကြတော့ farming လောက်ရတာဖြစ်တဲ့ကြောင့်လို့ 4 ရက်ဆိုရင်ကျွန်တော်တို့ 4 ရက်အပြည့် farm ဖို့အစအနေအဆုံးမီးရင်ပို့ရမှာဖြစ်တယ်ပေါ့နော် mega drop နဲ့ mega drop ကကြတော့ school နဲ့အဓိကသွားတာပေါ့ဒါပေမဲ့အဲ့ဒီမှာကျွန်တော်တို့ဒီ mega drop မှာ lock လုပ်ထားခဲ့တယ်ပေါ့နော် ကျွန်တော်တို့ဒီ BNB တွေအားဆိုရင်ကျွန်တော်တို့ဘယ်လိုမျိုးအကျိုးကျေးဇူးရနိုင်လဲဆိုတော့ပထမတစ်ခုကတော့ risk and reward ပေါ့နော်ဘာလို့လဲဆိုတော့ကျွန်တော်တို့ BNB ကိုဝယ်ထားတဲ့ဆိုရင်တော့ BNB ကဈေးတက်တယ်ဆိုရင်ကျွန်တော်တို့ဒါဒီ reward တွေရမယ်အဲဈေးကျတယ်ဆိုရင်တော့ကျွန်တော်တို့ဒါရှုံးတာရှိနိုင်တယ်ပေါ့နော်ဒီ risk ကိုတော့ယူရတယ်ဒါပေမဲ့ကျွန်တော်တို့ BNB ကိုဝယ်ပြီးတော့ lock လုပ်ထားတယ်ဆိုရင် mega drop မှာလည်း तू က auto fund သွားမှာဖြစ်တယ်လို့ launch pool မှာလည်း तू က auto fund နေမှာအဲ့ဒီအတွက်ကြောင့်မလို့ကျွန်တော်တို့ကဒီ lock လုပ်ထားတဲ့ BNB တွေကဘာဖြစ်ပြီးသားလဲဆိုတော့ launch pool မှာလည်းအလိုလျောက် auto ပါဝင်နေပြီးသားပေါ့နော်အဲ့ဒီအတွက်ကြောင့်လည်းကျွန်တော်တို့ BNB ရဲ့ pool size ကအရန်ကြီးပြီးတော့ reward အားဖြင့်ဆိုရင်တော့ तू ကနည်းနည်းလေးကြိုက်တာမကြိုက်တာလေးတွေပြောစရာရှိမယ် FTUSD ပဲတည်တံ့ရှိတဲ့သူတခြား risk မယူခြင်းနဲ့ तू ကတော့ FTUSD pool ကိုဝင်လို့ရတယ်နောက်ပိုင်းမှာကျွန်တော်တို့ တချို့ launch pool တွေမှာဆို FTUSD ကတော့နည်းနည်းလေးပို့ပြီးတော့ကြိုက်တာမျိုးတွေ့ရတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ layer farming လောက်ရအောင်မယ်ဒီ io.net ပေါ့နော်ဘာလို့လဲဆိုတော့ကျွန်တော်က farming က9 8နာရီဆိုစတော့မှာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်ကတော့တခါလေး BNB ကတော့ lock ထားတဲ့ဟာတွေကတော့ auto fund လိမ့်မယ် FTUSD fund မဲ့ဟာတွေလည်းကျွန်တော်ကတော့ထည့်ထားလိုက်ပြီပေါ့နော်အဲ့တော့ကြောင့်မလို့ကျွန်တော်တို့9 8နာရီကျော်9နာရီလောက်ဆိုရင် ဒီ launch pool ဒီကျွန်တော်တို့စလာတော့မယ်အဲ့တော့ဒီကျွန်တော်တို့စတော့မယ်ဒီ 55 ခုမြောက် launch pool ရဲ့ io net အကြောင်းကျွန်တော်တို့တစ်ချက်လောက် project ကိုเนาะတူတူသွားပြီးတော့ကြည့်အောင်အဲ့တော့ io net ဒီကျွန်တော်တို့ဒီ web 3 ပေါ့เนาะပြောမယ်ဆိုရင်တော့လုံးဝ decentralized ဖြစ်လာတော့မယ်ကဘာကြီးမှာ io လို့ကျွန်တော်တို့ခေါ်တဲ့ io net ရဲ့ now utility token ပေါ့အဲ့တော့ကျွန်တော်တို့ dollar io ဆိုရဲကျွန်တော်တို့ရမယ် reward ဖြစ်လာမယ် token ဒီ तू ကဘယ်အတွက် utility token အနေနဲ့သုံးပါလဲဆိုတော့ io.net ဆိုရဲ io လို့ခေါ်တယ် system အတွက် तू က utility token အမျိုးအစားပေါ့နော်အဲ့တော့ကျွန်တော်တို့ကအရင်ဆုံးဒီကောင်းရဲ့ token ဘယ်ပေါ်မှာ base တည်ထားလဲဆိုရဲသူ့ရဲ့ ecosystem ကိုကျွန်တော်တို့တစ်ချက်အရင်ကြည့်အောင်အဲ့တော့
သူက token name ကတော့ io အနေနဲ့လာမယ် token type ကတော့ထူးထူးခြားခြားပေါ့เนาะကျွန်တော်တို့အနေနဲ့ဆို spl နဲ့သူကလာတယ်ဗျအဲ့တော့များသောအားဖြင့် token တွေကကျွန်တော်တို့ဒီ ethereum ecosystem တွေကကောင်းနေများတယ်เนาะ erc 20 base တွေများကြတယ်ပေါ့เนาะဥမာ nft တွေဆိုရင်ကျွန်တော်တို့က erc 721 base ပေါ့เนาะ non fungible token ပေါ့ nft တွေကသွားတယ်ဒီကောင်တစ်ခုကသူကတော့ထူးထူးခြားခြားကျွန်တော်တို့ SPL တွေကနေလာတယ်ပေါ့နော် SPL ဆိုတာကျွန်တော်တို့ Solana Program Library ပေါ့နော်အဲ့ဒီအတွက်ကြောင့်မလို့ तू ကဘာလဲဆိုတော့ तू က NFT တော့မဟုတ် Fungible Token ပေါ့နော် Fungible Token on Solana Ecosystem ပေါ့ဒီ Solana ရဲ့ပုံမှာ base လုပ်ထားတဲ့ Fungible Token တွေပဲအဲ့ဒီအတွက်ကြောင့်မလို့ Solana Program Library ရဲ့ Standard နဲ့ထုတ်ထားတာဖြစ်တဲ့အတွက်ကြောင့်မလို့ဒီကောင်ဒီ Token Type ဆိုရင်တော့ဒီကောင်က SPL Type ပေါ့နော်အဲ့တော့ကျွန်တော်တို့ပြောမယ်ဆိုရင်အဲကျွန်တော်ဒီနေ့တင်လိုက်တဲ့ဗီဒီယိုပါပဲ Lister ပေါ့ Lister ဆိုရင်သူက BNB Ecosystem နဲ့ကနော်ကျွန်တော်တို့ဒီ ENA တို့ Ethereum တို့ဆိုရင် Ethereum Ecosystem နဲ့ရပါတော့အခုဒီကောင်ကတော့ Solana Ecosystem နဲ့ရကောင်ဖြစ်မယ်အဲဒါလောလောဆယ်ကျွန်တော်တို့ Token Type ကိုအရင်ကြည့်လိုက်တာပေါ့နော် Okay အဲ့တော့ကျွန်တော်တို့သူကဘာတွေလောက်တာလဲဆိုတဲ့အခါကျတော့ IO.net က Decentralized AI Computing နဲ့ Cloud Platform ပေါ့နော်အဲ့တော့ Cloudplatform ဆိုတဲ့အခါမှာကျွန်တော်တို့အဓိကကတော့သူက program engineer တွေပေါ့နော်ကျွန်တော်တို့ဒီ web 3 engineer တွေ ਆ ဆိုရင်သူတို့ကကျွန်တော်တို့ဒီ local ပေါ့နော် local device ပေါ့ကိုယ့်ရဲ့ set မှာစင်ဖို့အတွက် hardware cost တွေနောက်ပြီးသွားတဲ့အခါကျတော့ကျွန်တော်တို့ဒီ total cost of ownership ပေါ့နော်ကိုယ့်ရဲ့ဒီ mining တူးတဲ့သူတွေ web 3ရဲ့เนาะ engineer တွေ developer တွေကဆိုရင်ကိုယ့်ရဲ့ set မှာကျွန်တော် hardware တွေနဲ့ GPU ကိုเนาะကျွန်တော်တို့ဒီ graphic เนาะ processing unit တွေကိုကျွန်တော်တို့ကဘာလုပ်မလဲဆိုတဲ့အခါကျတော့စင်မယ်ဆိုရင် तू อ่ะရန်ကိုကုန်ကြစိတ်တွေများတယ်အဲ့ဒီအတွက်ကြောင့်မလို့တို့อ่ะဒီ cloud service တွေကနေပြီးတော့ဒီ GPU power ကိုယူပြီးတော့เนาะဝယ်ယူပြီးတော့တုံးကြတာများတယ်ပေါ့เนาะအဲ့လိုမျိုးများတဲ့အခါမှာ तू အခက်အခဲကသူနောက်ပိုင်းကဘာရှိလာလဲဆိုတဲ့အခါကျတော့အဲ့ဒီကျွန်တော်တို့ဒီပေးနေတဲ့ public cloud service တွေอ่ะပေါ့เนาะတခါတလေကြာရင် network အရန်ကြက်တာမျိုးတွေရှိတယ် cost တွေတအားတက်လာတာမျိုးတွေရှိတယ်အဲ့ဒီဟိုအရီပေါ့နော်ပြဿနာလေးတွေသူတို့ရှိနေတယ်အဲ့ဒီပြဿနာကို तू อ่ะဒီ web 3မှာပေါ့နော်အဓိကအားဖြင့်ဒီ IONet က तू อ่ะဖြည့်ရှင်းပေးမှာပေါ့အဓိကအားဖြင့် तू อ่ะ aggregating ဆိုတာက GPU supply from เนาะ तू อ่ะ underutilized ပေါ့အသုံးနည်းနေတဲ့ source တွေကနေပြီးတော့ GPU supply တွေ तू อ่ะယူပြီးတော့ तू อ่ะဘာလုပ်ပေးမှာလဲဆိုတဲ့အခါကျတော့အဲကျွန်တော်ဒီ machine learning engineer တွေပေါ့နော် ML engineer တွေကိုလုံးဝကို unlimited computing power ကိုနော် at a fraction of the cost of the traditional cloud ဆိုတော့ကျွန်တော်တို့ပုံမှန်ပေါ့နော်ကိုယ့်ကို hardware နဲ့ပဲဝယ်ဝယ် traditional cloud တွေကနေယူသုံးတဲ့ cost ရဲ့အစိတ်ပိုင်းတစ်ခုလောက်နဲ့ကို unlimited computing power ကိုသူကပေးလာမှာအဲ့ဒီအတွက်ကြောင့်မလို့အဲကျွန်တော်ပြောမယ်ဆိုရင်တော့ကျွန်တော်တို့ဒီ io.net ကလीကျွန်တော်ပြောစရာနှစ်ပိုင်းရှိမယ်အဓိကကကျွန်တော်တို့ကဒီနော် blockchain ပေါ့နော် crypto ਆ ဆိုရင်သူက stock လို့ကြည့်ရတာဖြစ်တဲ့အတွက်ကြောင့်မလို့သူ့ရဲ့ underlying fundamental တွေကိုကြည့်မယ်ဆိုရင်အဲကျွန်တော်အနေနဲ့ကဘာလို့ဒီကောင်ကိုကျွန်တော်နည်းနည်းလေးသေချာပြောပြလဲဆိုတဲ့အခါလေဒီကောင်ကအရန်စိတ်ဝင်စားစရာကောင်းတယ်ဘာဖြစ်လို့လဲဆိုတော့ not နဲ့မတူဘူးเนาะ not နဲ့မတူသေးဘူးဆိုတာ not ကကြတော့ကျွန်တော်တို့က real world use ဘာတစ်ခုမှမရှိဘူး not ဘာစိတ်ဝင်စားစရာတစ်ခုပဲရှိတယ်ဘာလဲဆိုတဲ့အခါကျတော့ကျွန်တော်တို့ maximum ဖြစ်နေတယ်ပေါ့เนาะ total supply ကလောလောဆယ် circulating supply ကတူသွားပြီအဲ့တော့ဟိုပြောမယ်ဆိုရင် circulating ဖြစ်နေတဲ့ supply ကရှိရှိသမျှအကုန်ထွက်ပြီးသွားပြီဖြစ်တဲ့အတွက်ကြောင့်မလို့ not မှာနောက်ထပ် supply ထွက်လာစရာမရှိဘူး not မှာကလောလောဆယ်ပေါ့နော်ကျွန်တော်စိတ်ဝင်စားစရာအဲ့ဒါရှိခဲ့တယ်ဒါပေမဲ့ not မှာတခုကဘာလဲဆိုတော့ real world use လို့ခေါ်တယ်ဒီ token ကိုအမှန်တကယ်ဘယ်မှာသုံးမှာလဲဆိုရင်ဟာမရှိဘူးပေါ့နော်အဲ့တော့ io.net ကကြတော့ကျွန်တော်တခုဘာရှိလဲဆိုတော့ကျွန်တော်ပြီးရင်သူ့ရဲ့ supply ဘိုင်းကိုတေချာပြောပြမယ်နော်ဒါပေမဲ့project binary real world use ပေါ့เนาะကျွန်တော်တို့တကယ်အမှန်တကယ်အပြင်မှာသုံးဆွဲမဲ့ဟာမှာကြတော့ဒီကောင်က project အရန်ကောင်းတယ်เนาะ project ဒီအရန်ကောင်းတယ် stock အနေနဲ့ကြည့်မယ်ဆိုရင်ကျွန်တော်တို့ကဒါ tech stock ခေါ်တာပေါ့เนาะဘာဖြစ်လို့လဲဆိုတော့ stock တွေမှာကကျွန်တော်တို့เนาะဒါကကျွန်တော် stock နဲ့နှိုင်းယှဉ်ပြီးပြောရရင် stock တွေမှာကကျွန်တော်တို့ technology stock လို့ခေါ်တယ် tech stock တွေကလူတွေဒီ investor တွေအရန်သဘောကြတယ်ဆိုလိုတဲ့သဘောကကျွန်တော်တို့ကဘလိုမျိုးလဲဆိုတဲ့အခါကျတော့ဥမာ Nvidia เนาะကျွန်တော်တို့ကဘာမှာဆိုရင်အခုเนาะကျွန်တော်တို့1 2 3 4เนาะဒီ stock တွေ company တွေထဲမှာကြီးလိုက်မယ်ဆိုရင် Apple တို့เนาะကျွန်တော်တို့ဒီကောင်တွေ Nvidia တို့အဲ့ကောင်တွေအကုန်လုံးอ่ะဆိုရင်ဘာတွေကြီးပဲဖြစ်နေမလဲဆိုတဲ့အခါကျတော့ technology stock တွေเนาะအဲ့တော့ technology stock တွေอ่ะကျတော့သူကဘလိုမျိုးဖြစ်လဲဆိုတဲ့အခါကျတော့เนาะကျွန်တော်တို့ဒီသူရဲ့အစောပိုင်းကာလတွေမှာဝယ်တယ်ဆိုရင်သူကဘာလဲဆိုတော့အရန်ကိုဈေးတက်တက်တတနဲ့ရတယ်အဲ့ဒီ technology ပေါ့နော်သူတို့ရင်းနှီးမြှုပ်နှံလိုက်တဲ့အဲ့ stock ကဈေးအရန်တက်သွားတယ်ဆိုရင်နောက်ပိုင်းမှာတော်တော်ကြီးကို
เนาะကျွန်တော်တို့ဘယ်လိုဖြစ်သွားလဲဆိုတဲ့အခါကျတော့သူတို့ရဲ့ return ပေါ့เนาะဒီရနိုင်တဲ့ ROI ကအရင်မြင့်တယ်အဲ့ဒီအတွက်ကြောင့်မလို့လူတွေက tech stock တွေဆိုရင်အရင်စိတ်ဝင်စားတယ်အဲ့တော့ဒီကောင်ကလည်းဘယ်လို token လဲဆိုရင်ကျွန်တော်တို့ stock နဲ့ compare လုပ်ပြီးပြောရမယ်ဆိုရင်တော့ tech token ပဲเนาะသူကဘယ်သူတွေအတွက်လဲဆိုရင်တော့အဓိကအားဖြင့်ကတော့သူကတကယ် machine learning engineers တွေပေါ့ engineer တွေမှာမှာ startups တွေပေါ့เนาะအခုမှစပြီးတော့ကျွန်တော်တို့ဒါဟာပို့ပြီးတော့စူးစမ်းရုံးကန်နေတယ်အဲနောက်တိုးတက်လာမယ် startups တွေကိုအဓိကသူကဘာပေးနေတာလဲဆိုတဲ့အခါကျ cloud gpu ကိုသူကပေးနေတာနော်အဲ့တော့ကျွန်တော်တို့ဒီကောင်က $io ပေါ့ကျွန်တော်တို့ရမယ်ဒီ token ကဘာဖြစ်လာမလဲဆိုတဲ့အခါကျောင်း payments and transaction fees with the io.net ecosystem သူ့မှာလည်း ecosystem ကြီးရှိတယ်အဲ့ဒီ io.net ဆိုတဲ့နော် io.net မှာဆိုရင်ဘလို ecosystem ထဲမှာသူက payment နေနော်ငွေပေးချေမှုတွေ transaction fees တွေပေါ့နော်အဲ့ဒါကဘာကြီးလဲဆိုတော့ purchasing and supplying နော် under utilize gpu computing power deploying gpu cluster ဆိုတာကအဲ့ဒီဟိုပါ machine learningနော် engineer ရသူ့ရဲ့ cloud power ကိုယူသုံးနေဆိုရင်နော် GPU power computing power ကိုယူသုံးနေဆိုရင်သူကဒီမှာပေးချေရမယ်ပတ်စံအဲ့ပေးတာကလည်းဘာနဲ့ပေးမှာလဲဆိုတော့ IO နဲ့ပေးမယ်အဲ့ဒီကနေပြီးတော့သူတို့ကအဲ့ဒီနော် GPU computing power ကိုသူတို့ယူထားတဲ့နော်အဒီ under utilize ပေါ့နော် under utilize ဒီ computing power တမားတွေကိုသူတို့ကပြန်ပြီးတော့ငွေရှင်းတဲ့အခါမှာလေဒီ IO သုံးမှာပေါ့အဲ့တော့ IO ဒီကျွန်တော်တို့ဒီ io.net ဆိုတဲ့နော်ဒီsystem ဤသူ့ရဲ့ ecosystem မှာသုံးမဲ့ utility token တကယ်ကိုဖြစ်လာလိမ့်မယ်။နောက်ပြီးသွားတဲ့အခါကျတော့သူက staking လုပ်လို့ရတယ်ပေါ့နော်။အဲ့တော့ network နဲ့ထုံးစံနိုင်တယ်ကျွန်တော်တို့ဒါကနော် security ကိုပေးဖို့နဲ့ yield ပေါ့နော် yield ကိုရှာဖို့အတွက်နော်ဆိုရင်သူကဒီ project ပြောမယ်ဆိုရင်တော့ဒီ company ပေါ့ဗျာ io.net ဆိုရဲကျွန်တော် stock မှာဆို company လို့ဒါမြင်အောင်ကြည့်လိုက်။အဲ့တော့အဲ့ဒီအတွက်သူကဒီ security network ရဲ့ security ကိုပေးဖို့အတွက်နဲ့ yield ပေါ့အကျိုးအမြတ်ကိုရှာဖို့အတွက်ပေါ့နော်ကျွန်တော်တို့ဒါဆိုရင်သူကဘာလုပ်လို့ရလဲဆိုတော့အဲ့မှာဘာနဲ့ဝင်ပြီး stake လုပ်လို့ရလဲဆိုရင်ဒီ IO နဲ့ stake လုပ်လို့ရတယ်ထုံးစံနိုင်မဲ့ governance ကလည်းကျွန်တော်တို့ဒီနော်ဒီ blockchain ကိုပြင်ဖို့လို့ဒီ ecosystem နဲ့ပတ်သက်တဲ့ decision ပဲခွဲတာလို့ဘာလို့ဆိုရင်သူက voting right ပေါ့ဗျာတည်ပြောရင်တော့အဲ့ဒီ voting right ကိုပေးဖို့အတွက် voting လုပ်ဖို့ဆိုရင် IO များများရှိဖို့လိုတယ် IO များများရှိတယ်အဲကျွန်တော်တို့ဒီသူတွေကနော် stakeholder တွေကနေပြီးတော့ကျွန်တော်တို့ဒီကောင်ကိုမလုပ်ဖို့လိုလဲဆိုတဲ့အခါကျတော့ voting ပေးဖို့လိုတယ်အဲ့တော့ voting right က power ကိုများများရှိကျင်တယ်ဆိုရင်တော့ဒီ IO ကိုများများကင်ထားမှရမယ်ပေါ့နော်အဲ့တော့ staking နောက်ပိုင်းလုပ်တယ်ဆိုရင်လည်းကျွန်တော်က dollar IO နဲ့ပဲလုပ်လို့ရမယ် payment နေနော်သူတို့ဒီ io.net ရဲ့ service တွေကိုသုံးတဲ့သူတွေကလည်းဒီ payment currency တွေကိုသူကသုံးရမယ်နော်အဲ့တော့ကြောင့်မလို့ IO ဒီတော်တော်ကြီးကိုတော့နော်သူကအသုံးများလာနိုင်တဲ့ real world use ရှိမယ်အဲ့တော့ကျွန်တော်တို့ကအဓိက io.net အကြောင်းကိုပြောရမယ်ဆိုရင် io.net ကသူကဘယ်လိုမျိုးလဲဆိုတော့ရှင်းရှင်းလေးပဲကျွန်တော်ခုနပြောခဲ့တယ်လို့ပဲသူက under utilize ဖြစ်နေတယ်ပေါ့နော်ဒီ GPU computing power ကိုသူကယူမယ်နော်တကယ်အသုံးနည်းတဲ့ source တွေကနေပြီးတော့သူကယူမယ်ယူပြီးသွားတဲ့အခါကိုသူကဘာလုပ်ပြီးမှလဲဆိုတော့ခုနကပြောသလို machine learning engineers တွေပေါ့ developer တွေ web 3တို့ဘာလို့အဲ့ဒီသူတို့စီကိုသူက service ဝန်ဆောင်ကအနေနဲ့ဒီကောင်ကို GPU computing power ကိုသူကပေးမှာပေါ့။နောက်အဲ့တော့အဲ့ဒီ IO ecosystem မှာအဓိကကတော့ခုနကပြောတဲ့ io.net ကြီးက run နေမှာပေါ့နော်။အဲ့တော့ .net ကြီးက run နေမယ်။ပြီးသွားတဲ့အခါမှာကျွန်တော်တို့ ocloud ပေါ့နော်။ ocloud ဆိုတဲ့ service ပါမယ်။အဲ့မှာ cloud platform that allow developer to virtualize နော် infinitely scalable နော် scalability ဆိုတာကျွန်တော်တို့တစ်ခုခုဆိုရင် transaction တွေမြန်လာဖို့နော်ဒီသူတို့က scalable လုပ်တဲ့အချိန်တွေမှာ developer တွေကိုအဲ့သူ့ရဲ့ cloud computing power သူပေးမယ်။ပြီးတော့ io worker ဆိုတာကလည်းသူ့ရဲ့ဒီ user friendly interface တစ်ခုပဲ။သူကအဲ့မှာသူကအများကြီးလုပ်ရပြ IO cloud တို့ IO worker တို့နောက်ပြီးသွားတဲ့အခါမှာ OID တို့ပြီးသွားတဲ့အခါမှာကျွန်တော်တို့ခုနပြောခဲ့တဲ့အဲဒီ IO coin တို့အဲ့ဒါမျိုးတွေကိုတော့တော်တော်သူ့ရဲ့ ecosystem ထဲမှာเนาะ IOG network တို့เนาะပြီးသွားတဲ့အခါမှာ IOG framework တို့ ਨੇ သူကတော်တော်လေးတော့ဒီ GPU computing power ပေးဖို့အတွက်ကိုသူကလုပ်ထားတယ်အဲ့တော့ရှင်းရှင်းလေးပဲဗျာ developer တွေကသူတို့ကเนาะသူတို့ရဲ့ hardware cost တွေအများကြီးမကုန်ညင်ဘူးဆိုရင် hardware cost တွေမကုန်ညင်ဘူးပြီးသွားတဲ့အခါမှာကျွန်တော်တို့ဒီ mining farm တွေဆိုရင်လေ total cost of ownership တွေအများမများခြင်းဘူးဆိုရင်သူတို့ဒီ GPU computing power ကိုယူပြီးတော့သုံးရမယ်အဲ့တော့ဒီ traditional GPU computing power ပေးတဲ့နေရာတွေကနောက်ပိုင်းကျွန်တော်ခုနပြောသလိုပဲเนาะသူတို့ဒီဘာမလုံလောက်တော့လဲဆိုတော့ storage မလုံလောက်တာတွေရှိတယ်နောက်တစ်ခုက network တွေအများကြက်တယ်နောက်တစ်ခုကအဲ့တော့အဲ့လိုအရန်ကို supply နဲ့ demand မှာ demand များနေတဲ့အခါမှာဈေးကလည်းတအားကြီးလာတယ်အဲ့ဒီဖြစ်နေတဲ့ barrier ကိုသူကဂျားတွေကနေဝင်ရှင်းပေးမယ် IO ecosystem နော်အဲ့တော့ဒီ ecosystem ထဲမှာ barrier ကတော့အများကြီးပဲနော်အဲ့တော့ okay ဒါဆိုရင်ကျွန်တော်တို့ကဒီ io.net ကဘာလုပ်ငန်းကိုလုပ်တယ်ဆိုတော့ကျွန်တော်တို့ဒါတော်တော်လေးနားလည်သွားပြီ okay project ကတော့တော်တော်ကိုကောင်းနေ
เนาะတကယ်ကို stock မှာဆိုရင်ဒီကောင်က tech stock ပဲเนาะ tech stock ပဲအဲ့တော့ဟိုကျွန်တော်ဆိုရင်တော့ဒါ investor တယောက်အနေနဲ့ပြောဆိုရင်တော့ကျွန်တော်ကတော့ဒီကောင်ကထုံးစံနိုင်မယ်အဲ BNB တွေက lock လုပ်ထားဆိုတော့ကျွန်တော်ပါမှာပဲအဲ့ဒီပြင်လဲကျွန်တော် FD USD ပူးမှာတိတခါထည့်တယ်အဲပြီးသွားတဲ့အခါမှာကျွန်တော်ဒီကောင်ကို long term ပေါ့เนาะရေရှည်မှာတော့ကျွန်တော်ဒီကောင်ကင်ထားဖို့အတွက် invest လုပ်ဖို့ပေါ့เนาะဘာလို့လဲဆိုတော့ကျွန်တော်ကတော့ဒီကောင်က long shoe ကို peak price တခုခုရောက်တာနဲ့ရောင်းမယ်ဆိုတဲ့အထက်မှာမပါဘူးဒီကောင်ဒီဒါကျွန်တော် store လုပ်မယ် invest လုပ်မယ်အဲ့တော့ token တွေထဲမှာပါမယ်ပေါ့နော်။ဘာကြောင့်လဲဆိုတော့ကျွန်တော်ခုနရှင်းပြခဲ့ပြီးသွားပြီ။အဲ့တော့ကျွန်တော်တို့ကဘာကြီးက web3 ကိုဒဲလာနေတယ်။အဲ့ဒီအချိန်မှာသူကလည်းဒီ web3 ကိုနော်ဒီ startups တွေအတွက်ပေါ့နော်။ web3 အတွက်စူးစမ်းနေတဲ့ startup တွေအတွက်သူကဘာလုပ်ပေးလိုက်တာလဲဆိုတဲ့အခါကျတော့အခက်အခဲကိုဝင်ဖြည့်ရှင်းပေးမဲ့ service ကို service provider gamely အဲ့တော့ service ဟိုအနာဂတ်ရဲ့နည်းပညာမှာဗျာသူကအနာဂတ်အတွက်ကိုအဲ့နည်းပညာရှင်နေနည်းပညာအတွက်ကိုလုပ်နေတဲ့ startup firms တွေကနော်အဲကျွန်တော်ဒီလိုနေတဲ့အခုအညီကိုသူကဝင်ပေးတဲ့ဝင်ပြီးတော့ကူညီရှင်းပေးတဲ့ ecosystem နော်အဲ့အတွက်ကြောင့်မလို့ကျွန်တော်ဒီကောင်က project အနေနဲ့အရန်ကောင်းနေအဲ့တော့ project ကအလုပ်ဖြစ်တယ်ဆိုရင်ဒီ project ပေါ်မှာ transaction တွေအတွက် utility fees တွေနော် service fee တွေအတွက်အားပေးနေမဲ့အကောင့်ဒီကျွန်တော်တို့ရမယ် dollar i ကိုဖြစ်လာမယ်အဲ့တော့ကျွန်တော်ကဒီကောင်အနေနဲ့ဆိုရင်တော့ဘာတော့ကျွန်တော်တို့ဒါမြင်ပြီးတော့ယူဆမိလဲဆိုတဲ့အခါကျတော့တကောင်ကကျွန်တော်တို့ခုနပြောခဲ့သလိုပဲပေါ့နော်ချက်ချင်းကြီး peak price ရောက်ပြီဆိုတော့ဝုန်းဆိုပြီးတော့ဝင်ရောင်းရမယ်ကောင်မျိုးမဟုတ်ဘူးကျွန်တော်တို့ tech stock ပဲဖြစ်တဲ့အတွက်ကြောင့် tech token ဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ store လုပ်ထားပြီးတော့နော်ဟို long term ပေါ့နော် mid term or long term နည်းနည်းလေး store လုပ်ထားတဲ့နဲ့ကျွန်တော်တို့ HODL ပေါ့နော်hold on for dear life လောက်ထားတဲ့ HODL လောက်ထားတဲ့ token အမျိုးအစားတွေမှာဒီကောင်ဒီပါတယ်ပေါ့နော် okay အဲ့တော့ဒါကကျွန်တော်တော်တော်လေးကိုကြိုက်တဲ့အပိုင်းပေါ့အဲ့တော့နည်းနည်းလေးမကြိုက်တဲ့အပိုင်းလည်းဒါတစ်ခါတည်းပဲပြောထားလိုက်မယ်နော်ခုနကကျွန်တော် token name က IO နော် SPL ဆိုတာ Solana Program Library တွေက standard နဲ့ဒီကောင်ကရေးထားတယ်အဲ့တော့နည်းနည်းလေးကျွန်တော်တို့ဒီသူ့ရဲ့နော် mission နဲ့ value proposition နော်promotion လေးလည်းတစ်ချက်ကြည့်အောင် machine ကသူကဘာလဲဆိုတဲ့အခါကျတော့ globally accessible တကမ္ဘာလုံးမှာရှိတဲ့ machine learning engineers တွေပြီးသွားတဲ့အခါကျတော့ကျွန်တော်တို့ startups တွေပေါ့နော်ဒီသူတို့တွေက accessible ဖြစ်မယ် decentralized သူကလုံးဝကိုဘသူကနော်ဘယ်အဖွဲ့အစည်းကပိုင်နေဆိုတာမျိုးလုံးဝမရှိဘူး decentralized လုပ်ပေးမယ်နော် cloud computing network ကြီးပြီနော်အဲ့တော့သူကဘာလဲဆိုတော့ affordable cost တာမယ် flexible နော်တခုခုဆိုရင်ကျွန်တော်ချိန်ကြီးရပြင်လွယ်ပြောင်းလွယ်ရှိမယ် permissionless ဘသူနော်ဘယ်မှာမှကျွန်တော်ကတွားပြီးတော့ permission တွေယူနေစရာမလိုဘူးနော် तू ကဒီ underutilized ဖြစ်နေတဲ့ source တွေစီကနေပြီးတော့ဒီ GPU computing power ပေးမယ်အဲ့တော့လိုအပ်နေတဲ့ startups တွေကယူသုံးအဲ့ဒါကို तू ကဂျားခံဂျားတွေကနေပြီးဂျားပွဲစားလုပ်ပေးမယ် ecosystem နော်အဲ့တော့ value proposition ဆိုတာသူ့ရဲ့နော် value ပေါ့ founder value ပေါ့ဒီ io.net ကိုတည်ထောင်အောင်ခြင်းရဲ့ value ကဘာလဲဆိုတော့ဒီ AI ခကြီးကအရန်ကို rise ဖြစ်လာတဲ့အချိန်မှာ there is a large increasing နော်အဲ့တော့ increase ကဘာဖြစ်လာလဲဆိုတော့ GPU computing power တွေကအရန်တိုးလာတယ်။ဘာလို့ဆိုတော့ engineering machine learning engineer တွေကအရန်များလာတယ်။နောက်တော့အဲ့ဒီအတွက်ကြောင့်မလို့ machine learning engineer တွေပေါင်းပြီးလှုပ်လှုပ်နေတဲ့ startups တွေရှိမယ်။အဲ့ဒီ startup တွေကလိုလာတဲ့ GPU computing power က there is a massive shortage တော့ပြတ်လတ်မှုအရန်ဖြစ်လာတယ်။เนาะ in the public cloud အဲ့တော့ကျွန်တော်ခုနပြောခဲ့သလိုပါပဲ။ဒီ cloud service ကိုပေးနေတဲ့ public cloud တွေမှာ shortage ဖြစ်လာတယ်။အဲ့တော့ဒီ machine learning engineer တွေ GPU computing power လိုတယ်ဆိုရင်သူက shortage ဖြစ်နေနော်အဲ့အတွက်ကြောင့်လို့အကြာကြီးဆောင်ရတယ်နော် as long wait times ပေါ့နော် limited choice ယူချေစရာအရန်နေလာပြီးတော့ high cost ကုန်ကျစရိတ်တွေများတယ်အဲ့ဒါကို तू ကကုန်ကျစရိတ်တက်တက်တားနဲ့ unlimited computing power သူကဝင်ပေးမဲ့ service နော်အဲ့အတွက်ကြောင့်လို့ तू က under ကျွန်တော်ခုနပြောခဲ့သလိုပါပဲ under utilized source တွေကနေ GPU power ကိုပေါင်းဆက်ပြီးတော့ तू ကဘာလုပ်ပေးမလဲဆိုတဲ့အခါကျတော့အဲ့ဒီနော် machine learning engineers တွေအတွက်နော်ဒီ centralized ဖြစ်နေတဲ့ cloud provider တွေပေါ့နော်ဥပမာတယောက်ယောက်ကနေဒီ power service ကိုပေးတဲ့ company တွေကနေပြီးတော့အဲ့လိုဈေးကြီးကြီးနဲ့ငှားစားတော့ရော့သွားအောင်လုပ်ပေးမှာပေါ့ AI ရဲ့အနာဂတ်အတွက်တော့တော်တော်လေးကိုကောင်းမှာအဲ့တော့ project ကကောင်းလွန်းတဲ့အခါမှာနော် project ကအရန်ကောင်းလွန်းတဲ့အခါမှာအဲပြဿနာတော့ဘာရှိလဲဆိုတဲ့အခါကျတော့နော် IO net ကဆို head raised 40 million USD နော်ဒေါ်လာတန်း40နော် US dollar တန်း40လောက်ကိုတော့ fundraising လုပ်ထားပြီးသွားပြီနော်2 round က2 round နော် private sale 2 round လုပ်ထားတယ်အဲ့တော့ဆိုလိုတဲ့သဘောကသူကဒီ project ကြီးကိုစကြရတာသူကငွေလိုတယ်ဘာလို့ဆိုတော့cloud computing fan ဖြစ်တဲ့အတွက်ကြောင့်မလို့ तू อ่ะเนาะအဲကျွန်တော်ဒီ not လို့မျိုးပေါ့เนาะ tap to earn gain လည်းမဟုတ်ဘူးအဲ့တော့သူတို့မှာကုန်ကျစရိတ်တွေအများကြီးရှိလိမ့်မယ်အဲ့ဒီအတွက်ကြောင့်မလို့ तू อ่ะဘာလဲဆိုရဲအခါကျတော့ private sale က round နှစ်ခုရောင်းထားပြီးသွားပြီဆိုလိုတဲ့တော့ token generation event မတိုင်ခင် private sale ကနှစ်ခါရောင်းပြီးသွားပြီဘယ်လောက်ရောင်းထားဖို့လဲဆိုရဲအခါကျတော့ dollar ကျွန်တော်တို့เนาะ
အားလုံးပေါင်းတန်း40ဘူးရောင်းထားပြီးသွားပြီ valuation ဖြတ်ထားတဲ့ stock မှာလို့ပဲကျွန်တော်တို့သူ့ရဲ့တန်ချီကို1 billion တန်း1000လို့ဖြတ်ပြီးတော့နော်အဲ1 billion valuation ပေါ့သူ့ရဲ့ IO donut ကို1 billion နော်တန်း1000တန်တယ်လို့ဖြတ်ပြီးတော့တန်း40ကို private sale 2 round နဲ့ကျွန်တော်ရောင်းထားပြီးသွားပြီနော်အဲ့တော့ဟို genesis token supply ရဲ့ 36.24 ရာခိုင်နှုန်း maximum total supply ရဲ့ 22.65 ရာခိုင်နှုန်းတန်း40ဘူးရောင်းထားပြီးပါပြီကျွန်တော်နောက်ပိုင်းမှာသူ့ရဲ့ potential ရှိတဲ့ price တွေပါတွေ့ရင် detail တွေကယူသုံးရမှာအရန်အရေးကြီးတယ်ပေါ့နော်အဲ့တော့ဇွန်လ6ရက်နေ့ကျရင်အဲကျွန်တော်တို့ကဒီ fixed maximum supply နော်ဒီမှာပြောထားတယ် okay အောက်ကဇီးရမှာပဲကျွန်တော်တစ်ချက်ကြည့်ကြည့်အောင်เนาะအဲ့ဒီအတွက်ကြောင့်မလို့ကျွန်တော်တို့ Binance မှာ तू อ่ะเนาะစပြီးတော့ listed လုပ်တဲ့နေကြရင်เนาะဒီမှာ तू อ่ะ Genesis token supply at DG token generation event ကျွန်တော်တို့ဒီ token တွေကိုဒီ early investor တွေ wave ဆိုတဲ့အချိန်ကြရင်เนาะ Genesis token supply ဆိုတာ Genesis ဆိုတာကျွန်တော်တို့ကနအူးပေါ့เนาะအဲ့ token supply ကဘယ်လောက်ရှိမလဲဆိုတော့500 million ရှိမယ်တန်း900ရှိမယ်เนาะသူ့ရဲ့ maximum ထုတ်နိုင်တဲ့ supply ကတန်း800 million เนาะအဲ့တော့အဲ့ဒီတန်း800 maximum ထုတ်လို့ရတဲ့ထဲကတန်း900ကို token generation event မှာ genesis token အနေနဲ့ကနဦးသူထွက်လာလိမ့်မယ်เนาะအဲ့ဒီထဲကเนาะ genesis ကာလမှာသူကဒီ genesis supply နဲ့က1900ခိုင်နှုန်းက binance မှာ listed လုပ်တဲ့အချိန်မှာ1900ခိုင်နှုန်းပဲထွက်လာလိမ့်ဦးမယ်ဆိုလိုတဲ့သဘောကကျွန်တော်တို့ကเนาะသူတကယ်ထုတ်လို့ရတာတန်း800ရှိတယ်အဲ့ဒီထဲကတန်း900ကိုသူကဘာလုပ်လိမ့်မလဲဆိုတော့ဒီကနဦး supply မှာတန်း900ထုတ်မှာအဲ့တော့ buy တိုင်းမဲ့ Binance မှာ listed လုပ်တဲ့အချိန်မှာ65တန်းပဲရှိမယ်အဲ့ဒါဒီကျွန်တော်တို့ဒီထုတ်မဲ့ Genesis ရဲ့ 90% သူက total ပေါ်မှာမတွက်ဘူးဒီကနဦးကဒီနှစ်ခုထွက်လာမယ်အဲ့တော့ first step ကျွန်တော်တို့ဒီ Binance မှာ listed လုပ်တဲ့ token generation event မှာသူကတကယ်သူကနဦးထုတ်မဲ့ token တွေက1900ခိုင်နှုန်း65တန်းထွက်လာမယ်အားလုံးပေါင်း total ကနဦးကာလမှာကျွန်တော်တို့ဒီမှာထည့်ခဲ့တဲ့ investor တွေစီကိုသူက airdrop ချလိုက်မယ်အဲ့ဒါတန်း900တောင်ရှိမှာเนาะတန်း900ရှိမယ်နော်အဲ့ဒီအတွက်ကြောင့်မလို့ကျွန်တော်တို့ဒီ launch room မှာဘယ်လောက်ပေးမှာလဲဆိုတော့တန်း20ပေးမယ်နော်အဲ့ဒါကဘာလဲဆိုတော့ကျွန်တော်တို့ဒီ genesis supply ပေါ့ကနဦးတို့စပြီးတော့ round 1ပဲခေါ်ခေါ် season 1ပဲခေါ်ခေါ်တို့ထုတ်မဲ့ token အားလုံးရဲ့ 4% ကို launch room မှာပေးလိုက်မယ်နော်တသက်တာ maximum supply ရဲ့ဆိုတော့ 2.5% ပဲရှိမယ်နော်အဲ့တော့ပေးတာကတော့ကျွန်တော်တို့နေတယ်နော်ဒါကတော့ဒဲပဲပြောတာပေါ့နော်ပေးတာကတော့နေတယ်အဲ့တော့ကျွန်တော်တို့တို့ဘလူတွေပေးထားတယ်လေเนาะဘလောက်တွေပေးထားတယ်လဲဆိုတော့ကျွန်တော်ဒီမှာเนาะကြည့်မယ်ဆိုရင်သူတို့ပေးထားတာဒီကျွန်တော်တို့ဒါကเนาะ launch pool မှာတော့ 4% เนาะအဲ genesis supply ရဲ့ 4% ကိုဒါက तू ကဘာလဲဆိုတော့ genesis token supply တန်း900ကို तू ဒီလိုခွဲမှာကျွန်တော်ဒါကိုသိရင်ရပြီနောက်ထပ်တန်း300တော့သူတို့ plan နဲ့သူတို့လာလိမ့်မယ်အဲ့တော့ launch pool မှာ तू 4% ပေးလိမ့်မယ်ပြီးတော့ဒီမှာတွေ့လား early beggars เนาะ seed sale early beggarပြောမယ်ဆိုရင်တော့ backer ဆိုတာကကျွန်တော်တို့ဒီ blockchain crypto မှာဆိုရင် backer ဆိုတာ investor အဲ့တော့ stock မှာဆိုရင် investor ဒီမှာက backer ပေါ့နော်အဲ့တော့ early backer ဒီမှာ seed sale ဆိုပြီး round ရောင်းနေ series a sale ဆိုပြီးတော့နောက်ထပ် round ထပ်ရောင်းနေပြောမယ်ဆိုရင် तू ကအားလုံးပေါင်း2 round ရောင်းထားတယ်ဆိုတာအဲ့ဒါကိုပြောတာအဲ့ဒီ2 round မှာ valuation เนาะ io.net ဆိုတဲ့ hori သူရဲ့ service ပေါ့နော် company ရွေးထားပါတော့ဗျာเนาะ decentralized company တခုလို့မြင်အောင်ကြည့်လိုက်အဲ့ဒီမှာ तू ကဘလောက်လဲဆိုတော့သူ့ရဲ့ sale ကကျွန်တော်ဒီเนาะ early backers เนี่ยเนาะဒီ seed sale နဲ့ series sale ပေါ့အဲ့ဒီ sale နှစ်ခုကို तू က1 billion valuation လက်ရှိအချိန်မှာတော့ तू ဒီ company ကတန်း1000တန်တယ်လို့เนาะဖြတ်ထားတယ်ကျွန်တော်တို့အချိန်အားတယ်ဆိုရင်ဒီကဘာပေါ်မှာတန်း1000ပေါ့1 billion ကျော်တဲ့ company တွေကဘယ် company တွေလဲဆိုတာရှာကြည့်လိုက်။နောက်ဘာလို့လဲဆိုတဲ့အခါကျတော့ကျွန်တော်တို့ဒီ billion company တွေနောက်ရှိမယ်။အဲ့ဒီထဲမှာဒီကောင်ကသူ့ကိုယ်သူ1နော်ဒီ IO.net ကတန်း1000 1 billion တန်ကြီးရှိရလို့ valuation ဖြတ်ပြီးတော့ seed sale နှစ်ခုကိုတန်း40ပို့ရောင်းထားတယ်။နောက်အဲ့ဒီကောင်ဒီကျွန်တော်တို့ဘာလဲဆိုတော့ဒီ genesis token supply ပေါ့ကနဦးတန်း900တဲက 20% ကအဲ့ဒီရောင်းထားပြီးသားတန်း40အနေနဲ့ကျွန်တော်တို့တွားလိုက်တယ်။အဲ့ဒီ data တွေကလीကျွန်တော်တို့ဒီကောင်ရဲ့ potential ပေါ့နော်လက်ရှိ block ဈေးဖြတ်မယ်ပါညာဒါတွေနဲ့တွက်လို့ရတယ်သိလားကျွန်တော်ကတော့တွက်မပြတော့ဘူး။ပြီးသွားတဲ့အခါမှာ initial core contributor ဆိုတာဒီ blockchain ကြီးသူတို့ run ဖို့အတွက်ဒီ service ကြီး run ဖို့အတွက်အစပိုင်းမှာတွေက network ရဲ့ security တို့ liquidity တို့ပေးပြီးတော့ contributor လုပ်တဲ့တွေက 18% ပေါ့ nearly เนาะသူက 18.14 ဆို nearly 20% လောက်သူတို့ပေးရမယ်ပြီးသွားတဲ့အခါမှာ research and development အတွက်က ecosystem အတွက်က 25% အဲ့ဒီကောင်ကတော့မစိုးဘူးဗျ
เนาะ ecosystem တော့ကိုသူထားတဲ့ကောင်က 25% ဆိုတော့တော်တော်ကိုများတယ်เนาะဆိုလိုတဲ့သဘောကဒီ io.net ဒီအဲသူ့မှာ future plan นี่အများကြီးရှိပုံပေါ်တယ်အဲ့ဒီအတွက်ကြောင့်လို့သူက R&D ဆိုတာเนาะသူတို့ဘယ်လောက်ထိချဲ့မလဲတော့မသိဘူးเนาะ future potential တော်တော်ကောင်းတယ်ဘာလို့လဲဆိုတော့သူ့ရဲ့ဒီ white ဖြစ်နေတဲ့ research and development ပေါ့เนาะကျွန်တော်တို့သူ့ဒေသနာနဲ့ဖွံ့ဖြိုးတိုးတက်ရေးအတွက်ကို 25.61% အောင်တုံးထားတယ်ဆိုတော့now it's really nice right now ပြီးသွားတဲ့အခါမှာ community ဆိုတာကအာကျွန်တော်တို့ဒီဘက်အစိုးပိုင်းကဏ္ဍဦးကာလမှာကျွန်တော်တို့ဒီ io.net နဲ့ပတ်သက်လို့ပေါ့နော်ကျွန်တော်တို့ airdrop ကောက်တာတို့ user community တွေတို့เนาะအဲ့ဒီလိုမျိုးသူ့မှာ community ရှိတယ်အထူးသဖြင့်တော့ဘာတွေရှိမလဲဆိုတဲ့အခါကျသူ့ community ဆိုတာဖြစ်ဖို့များတာတော့2မျိုးပဲကျွန်တော်များမယ်ပထမတစ်ခုကတော့သူတို့ကိုအဲ underutilized ဖြစ်နေတဲ့ GPU source တွေရနေပြီးတော့အဲသူတို့ဒီ GPU computing power ကိုเนาะဒီမှာလာပြီး aggregate လုပ်မဲ့သူတွေနောက်ပြီးသွားတဲ့အခါသူတို့ ਨੇ ပေါင်းပြီးတော့သူတို့စီကဒီ io.net ရဲ့ GPU computing power ကိုယူသုံးမဲ့ machine learning engineersnow startups ဒီအဲ့ဒါသူတို့ community ဖြစ်လိမ့်မယ်အဲ့တော့ community ကိုလည်းသူကအစောပိုင်းကာလပေါ့ဗျာဒီ token တွေကိုပိုင်ဆိုင်ခွင့်ပေါ့ဒီ stock တွေကိုပိုင်ဆိုင်ခွင့်ပေးတဲ့ပုံစံမျိုးနဲ့16ရာခိုင်နှုန်းပေးထားတယ်အဲ့ဒီတော့ကျွန်တော်တို့တစ်ချက်ပေါ့နော်ခုနကအဲကျွန်တော်ပြောသလိုပေါ့နော်အဲဒီ genesis တန်900ပုံမှာပဲကျွန်တော်ပြောတော့မယ်ဘာဖြစ်လို့လဲဆိုတဲ့အခါကျတော့ဒီ maximum supply ဖြစ်တဲ့တန်800ကသူကတဖြည်းဖြည်းချင်းနဲ့လာမှာကျွန်တော်တို့ဒီ round 1ပေါ့နော် genesis မှာကသူကတန်900ကိုပဲအဓိကအရေးကြီးတာဆိုတော့ကျွန်တော်ဒီတန်900ပေါ့ပါပဲတည့်ပြောသွားရင်เนาะကျွန်တော်အမြင်ပြောတာပေါ့နော်အဲ့တော့ပထမအဦးဆုံးတစ်ချက်က early beggars ဒီအကြောင်းပြောမယ် investor တွေပေါ့နော်တန်400 invest လုပ်ပြီးတော့ကျွန်တော်တို့ရဲ့ dollar io token တွေကိုပိုင်ဆိုင်ထားတယ် seed sale နဲ့เนาะ series sale ဆိုတော့အဲ့ဒီကောင်တွေက technology အားဖြင့်နားလည်ပြီးတော့တကယ်ကို investor အနေနဲ့ back လောက်ထားတာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်အမြင်ပြောတာเนาะဒါကတော့ personal အမြင်ဖြစ်သွားပြီများသောအားဖြင့် stock မှာဆိုရင်လေအဲ့ဒီလို investor တွေဒီကျွန်တော်တို့ဒီ token generation event တွေအချိန်တွေမှာ listing လုပ်တဲ့အချိန်တွေမှာဝင်ပြီးတော့အဲ့ဒီလိုမျိုးအရန်ရောင်းတဲ့ supply မျိုးတိတ်လုံးလေမရှိဘူးဘာကြောင့်လဲဆိုတော့ကျွန်တော်တို့ဒီ seed sale တွေ series sale တွေပေါ့နော် private sale တွေမှာ valuation နေနဲ့ဒီလို invest လုပ်တယ်ဆိုတဲ့သူတွေကရေရှည် long term investor တွေဖြစ်လာလေရှိတယ်နော် long time investor တွေဖြစ်လေရှိတယ်အဲ့ဒီအတွက်ကြောင့်မလို့ကျွန်တော်တို့ဒီ sale area က emotionally ကျွန်တော်တို့ဘာတွေထွက်လာဖို့မရှိဘူးလဲဆိုတဲ့အခါကျတော့ supply အရန်ထွက်ဖို့မရှိဘူးပြီးသွားတဲ့အခါမှာနော်ကျွန်တော်တို့ဒီမှာလဲသူက sale က 16% ပေါ့နော်အဲ့တော့ဒီမှာ 20% ဒီမှာ 16% ဆိုတော့ဒီ seed sale နှစ်ခုကနေပြီးတော့သူက36ရာခိုင်နှုန်းလောက်ရောင်းထားတဲ့သဘောပဲဗျာအဲ့ဒီ area နှစ်ခုလုံးပေါ့နော်ဒီ area မှာရှိနေတဲ့36ရာခိုင်နှုန်းကအရန်ကြီး supply ထွက်လာမှာမဟုတ်ဘူးသူသူပိုရှင်လိုက်ပေါ့နော်အဲဈေးတွေအရန်တက်လာတဲ့အချိန်ကြမှာအပိုင်းလိုက်သူတို့ခွဲပြီးတော့ဗာလောက်သွားမှလဲဆိုတော့ဖြည်းဖြည်းချင်း supply ကနေထွက်လာမှာရောင်းတာတော့ရောင်းမှာပဲသူတို့လည်းဘာလို့လဲဆိုတော့သူကဒီပေါ်မှာ invest လုပ်လိုက်တယ်ဆိုတဲ့အခါမှာသူတို့မှာနော် short term ရှိမယ် mid term ကြရင်တော့ဘယ်ဈေးရောင်းဘယ်လောက်ရောင်းမယ်စသည်ဖြင့်ပေါ့နော်သူတို့ရဲ့ဒီယူထားတဲ့ထည့်ထားတဲ့ထည့်ဝင်ငွေတွေအတွက်လည်းသူတို့ကမြတ်လာပြီဆိုရင်သူတို့အပိုင်းလိုက်တော့ထုတ်ရောင်းမှာဒါပေမဲ့ emotionally ပေါ့နော် FOMO နဲ့ဝင်ရောက်မဲ့ဟာမျိုးမဟုတ်ဘူးဘာဖြစ်လို့လဲဆိုတော့ဒါတွေဒီအဲကျွန်တော်တို့ဒီ ventures တွေเนาะ labs တွေဖြစ်ဖို့များတဲ့အတွက်ကြောင့်မလို့ institutional investor เนาะအဲ့တော့ကျွန်တော်တို့ပြီးသွားတဲ့အခါမှာခုနပြောသလို core contributor တွေဆိုတော့ဒီ ecosystem နဲ့ပတ်သက်လို့ contribute လုပ်နေတဲ့သူတွေအဲသူတို့ဒီလည်းတေးကြတဲ့ချက်ကတော့ရောင်းတာတော့ကျွန်တော်ပြောခုနပြောခဲ့တယ်လို့ပဲเนาะအကုန်တော့ရောင်းမှာပဲဒါပေမဲ့ contributor တွေဆိုတာဒီ service ကြီးနဲ့ဒီ io.net ကိုယုံကြည်လို့ contribute လုပ်ခဲ့တဲ့သူတွေဖြစ်တဲ့အတွက်ကြောင့်မလို့သူစီရလေသူကအရန်ကြီးဘာလို့လာမှာမဟုတ်ဘူးလဲဆိုတော့ supply တွေထွက်လာမှာမဟုတ်ဘူးတေချာတော့ဒီ research and development R&D ecosystem အတွက်ထားတဲ့ကောင်တွေကတော့သူက keep လုပ်ထားမှာဒါဖြစ်လို့လေဆိုတော့သူတို့ရဲ့ research and development လုပ်ဖို့အတွက်ကများများဈေးရလीများများတန်လीများများရောင်းလीအဲ့ဒီကြမှာသူတို့ထုတ်ပြီးတော့ရောင်းပြီးတော့သုံးမယ်ဆိုရင်နော်ကျွန်တော်တို့ကဒါဈေးတက်မှသူကပို့ပြီးတော့တန်မှာဖြစ်တဲ့အတွက်ကြောင့်မလို့သူဒီ defund 25% လေထွက်လာမှာမဟုတ်ဘူးအဲ့တော့ community ဆိုတာသူ့ရဲ့ဒီ io.net community ပေါ့နော်ခုနကပြောသလိုကျွန်တော်တို့ဒီ OID တို့เนาะအဲ့အရာကြီးအကုန်လုံးသုံးမဲ့ community ကလေသူကဘာလဲဆိုတော့ဒီထဲမှာပါဝင်လှုပ်ရှားနေတဲ့သူတွေဖြစ်တဲ့အတွက်ကြောင့်မလို့ဒီ ecosystem ကြီး io.net ကြီးကောင်းလာလीသူတို့ကလည်းပဲဘာဖြစ်လာမှာဆိုတော့ပိုကောင်းလာမှာဖြစ်တဲ့ကြောင့်မလို့ supply တွေဖြည်းဖြည်းချင်းပဲထွက်လာမှာအဲ့တော့ပြောချင်တဲ့သဘောကကျွန်တော်တို့ဒီကောင်ကြီးကနော်ဒီ Genesis Token Supply တစ်ခုလုံးကိုကြည်လိုက်မယ်ဆိုရင် तू ကနော်ဥမာသူတို့ team ဆိုပြီးတော့ယူထားတာတို့အများသောအားဖြင့်ပေါ့နော် supply ကိုဖြစ်စေတဲ့အရာတွေအများကြီးမရှိဘဲနဲ့ तू ကဘာလဲဆိုတဲ့အခါကျတော့ကျွန်တော်တို့ဒီရေရှည် long term ကိုမျှော်လင့်မယ်နော်ဒီ private
investor တွေပြီးသွားတဲ့အခါမှာ contributor တွေနော် community တွေဆိုတဲ့ဟာကနော်တော်တော်ကြီးကိုကျွန်တော်တို့ပြောမယ်ဆိုရင် 96% လောက်ကိုယူထားတာကိုတွေ့ရတယ်အဲ့ဒီလူတွေဒီ FOMO နဲ့ကျွန်တော် Fear of Missing Out နဲ့အပြိုင်ဆိုင်ရောင်းမဲ့ဟာမဟုတ်ဘူးအဲ့ဒီတော့ဟိုပြောမယ်ဆိုရင်ပေါ့နော် supply ကထွက်လာခြင်းထွက်ပေါ့နော်ကနအူးမှာပြောတာဘယ်ဟာပဲထွက်မလဲဆိုတော့ကျွန်တော်ဒီ launch full 4% ကပဲထွက်လာဖို့ရှိလိမ့်မယ်အစောပိုင်းကဒါပေမဲ့ဒီကောင်ကဖြည်းဖြည်းလေးနဲ့ငိမ့်ငိမ့်လေးတွားမဲ့ tech token နော်အဲ့ဒီတော့ကြောင့်မလို့ supply ကဘယ်အချိန်မှထွက်ဈေးတက်လာတဲ့အချိန်ညမှာဖြည်းဖြည်းချင်းမျှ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 ပြီးတော့ထွက်လာလိမ့်မယ်အဲ့ဒီတော့ကြောင့်မလို့ wound down ဆိုပြီးတော့သူတို့ရဲ့အော်နော်ဒီ token ရဲ့ price ကိုကျသွားအောင်လဲလုံးမှာမဟုတ်ဘူးအားလုံးကတွက်ချက်ပြီးတော့ပေါ့နော်โอเคအဲ့တော့ကျွန်တော်ဒီလောက်ဆိုရင်ဒါဒီ token နဲ့ပတ်သက်လို့တော်တော်ကြီးမြင်သွားပြီလို့အဲကျွန်တော်အနေနဲ့တော့ယုံကြည်တယ်အဲ့တော့အဓိကတော့ရှင်းရှင်းလေးပါပဲเนาะကျွန်တော်တို့ဒီ io.net ဒီ project ကောင်းလား project အင်မတန်ကောင်းနေဘာဖြစ်လို့လဲဆိုတဲ့အခါကျတော့လောလောဆယ် web3 ရဲ့ developer တွေเนาะ machine learning engineers တွေအတွက် startups တွေအတွက်တကယ်လိုအပ်နေတဲ့ကွက်လက်ကိုသူကဝင်ဖြည့်တဲ့ service အမျိုးအစားဖြစ်တယ်เนาะအဲ့ဒီအတွက်ကြောင့်မလို့ကျွန်တော်တို့ဒီ startups တွေ web เนาะ machine learning engineer တွေသူတို့လိုနေတဲ့ GPU computing power ကိုလိုချင်နေဆိုရင်သူတို့ကဟိုဘက်ဒီဘက်ယူပြီးတော့လုပ်ပေးမယ့်သဘောမျိုးပဲเนาะ centralized ဖြစ်တာလဲယုံနေသွားတယ် decentralized service ဖြစ်မယ်ဈေးလဲ cost ကတော်တော်တက်တာသွားမယ်ပြီးသွားတဲ့အခါမှာဒီ engineer တွေကြုံနေရတဲ့เนาะဒီ GPU computing power source ပေါ့เนาะ shortage ဖြစ်တယ်ဆိုတော့ပြဿနာအခက်ခဲပြည်လဲသွားမယ်အဲ့တော့ဒီကောင်ကရေးရှိ web3 ရဲ့လောကပေါ့เนาะကျွန်တော်အခုဒါအနည်းဆုံးမှလာတော့မယ်အနာဂတ်နည်းပညာအတွက်ဒီကောင်ဒီတော်တော်ကိုအရေးကြီးတဲ့ service အမျိုးအစားအဲ့တော့ကြောင့်မလို့အဲ့ service ကိုတုံးနေဆိုရင်သူကဘာကို payment တွေကိုဘာနဲ့ပေးရမှာလဲအဲ့ dollar io နဲ့ပေးကြလိမ့်မယ် now staking လုပ်ချင်တယ်ဆိုရင်လည်း dollar io နဲ့ဝင်ပြီးတော့ဒီ ecosystem အတွက် staking လုပ်လို့ရတဲ့အကောင်မျိုးပေါ့နော်နောက်တစ်ခုကကျွန်တော်ခုနပြောသလိုပဲအဲဒီစိုးရာကိုကောင်းတာကိုဆိုတော့အဲ့တော့စိုးရာကိုအရင်ပြောရရင် launch room ကပေးတဲ့ 4% ဆိုတာကတော့နည်းဒါပေမဲ့နော်အဲ့ 4% ကိုဖယ်လိုက်ပြီးတော့ကျန်တာဘသူတွေယူထားတယ်လဲကြည့်လိုက်တဲ့အခါမှာကျတော့တကယ့်ကို giant နေကြီးပဲကင်ထားတာကိုကျွန်တော်အနေနဲ့ကတော့သွားတွေ့တယ်အဲ့ဒီအတွက်ကြောင့်မလို့เนาะကျွန်တော်ခုနကပြောခဲ့သလိုပဲဘာကြောင့်မလို့ဒီ auto lock ဖြစ်နေပြီးတော့ကျွန်တော်ရမယ် BNB အပြင်เนาะ FTUSD နဲ့ကျွန်တော်ဘာကြောင့်ထပ်ပြီးတော့ farm လဲဘာကြောင့်ထပ်ပြီးတော့ဒီကောင် risk လုပ်လဲဆိုတော့ဒီ token ကိုကျွန်တော်လိုချင်တယ် reward အနေနဲ့ယူချင်တယ်ပေါ့เนาะအဲ့တော့ဘာကြောင့်ယူချင်တာလဲဆိုတော့ stock နဲ့ compare လုပ်မယ်ဆိုဒီကောင်ဒီ tech stockနော် tech stock ပြောမယ်ဆိုရင်တကယ်ကိုအဲ blue chips တွေကများသောအားဖြင့်နောက်ပိုင်းမှာအဲဈေးတက်လေးရှိတယ်ပေါ့နော်အဲ့တော့ဒီကောင်ဒီလေသူ့အတူဖြည်းဖြည်းလေးနဲ့မှန်မှန်လေးသွားမယ် token မျိုးဖြစ်တဲ့အတွက်ကြောင့်မလို့ FOMO နဲ့ဝင်ရောက်မယ်နော်အဲဒီ percentage ကလည်း genesis token supply မှာအရန်တော့မတွေ့ဘူးအဲ့ဒီအတွက်ကြောင့်မလို့ကျွန်တော်ဒီကောင်ဝုန်တိုင်းဆိုပြီးစောစောတော့မရောင်းသင့်တဲ့ဟာမျိုးပေါ့နော်အဲ့တော့ကျွန်တော်အနေနဲ့အကြံပြုချင်တာကတော့အဲဒီကောင်ဒီပါဝင်သင့်လားဆိုရင်ကျွန်တော်တို့ကြိုက်တယ်အဲဒါပေမဲ့တခုရှိတယ်အဲဒီ listed စလုပ်တဲ့အချိန်တော့အစောပိုင်းကာလတွေမှာကျွန်တော်ဝုန်တိုင်းဆိုရောင်းပလိုက်ပြီးတော့ဘလောက်ရတယ်ဆိုပြီးတော့ယူရမယ် token မျိုးတော့မဟုတ်ဘူးဒီကောင်ဒီကင်ထားသင့်တယ်ကျွန်တော်တို့ HODL လုံးဝလုံးသင့်တယ်เนาะ tech stock အမျိုးအစားเนาะ tech token ဆိုတာလေးတော့ကျွန်တော်ပြောခြင်းတယ်နောက်အနာဂတ်မှာဒီကောင်ဒီဈေးတက်လာနိုင်ချေအများကြီးရှိတယ် io.net တော့အောင်မြင်ဖို့လိုတာပေါ့နော်โอเคပါအဲဒါဆိုရင်တော့ကျွန်တော်တို့ဒီ55ခုမြောက် launch proof ဖြစ်တဲ့ io ကဘလို့မျိုး project မျိုးစားလဲဆိုတော့တော်တော်ရှင်းလင်းသိသွားပြီလို့ကျွန်တော်အနေနဲ့ယုံကြည်ပါတယ်အားလုံးအတွက်အများကြီးကြိုးရှိမယ်လို့ယုံကြည်ပါတယ်ကျေးဇူးများကြီးတင်ပါတယ်